။ဒါမို့နောက်ထပ်ထပ်ထွက်မဲ့စီရဲမှာပြန်ဆိုထားတဲ့ဗချင်းလေးတစ်ပုဒ်ပါ။အိတ်ဆင်းမရှိလို့မရပါဘူး။ချင်းလေးနဲ့နှုတ်ဆက်ခဲ့ပြရစီ။ကိုမနဲ့နာနာမှာဆိုလို့ရမယ်။ရှင်မိသားစုလည်းဒီထက်မှကလူနိုင်ပါစေ။စုမကောင်းတောင်းပါတယ်။